Russian bomb, Kusinapia, Jama, Chamaro. 2.5 MHz, Yamawai season, we will Satan, Tonga Shibabi. The Russian Macmia, Dilapi, Yamanangae, Yeji Lale, Pipare, Yamatanangalo, Tonda, Pima, Pine Along, the Bodu, Sicilone, Pelon Sadio Jigo, Tangua Liza Konaku, People Ila, Sanyani, Da. ဟုတ်ကြအောင်ဆောင်ဦးဆောင်လို့တိုင်းသားတွေစုံညီလက်မှတ်ရေးထိုးခဲ့ပြီးမြန်မာနိုင်ငံရဲ့လွတ်လပ်ရေးကိုထောင်ကူရာ၄၈ခုဇန်နဝါရီလ၄ရက်နေ့မှာကြော်ညာထုတ်ပြန်နိုင်ပြီးတော့တိုင်းသားစီလုံးမှုကိုပြသနိုင်ခဲ့ပါတယ်။ဒါပေမဲ့လည်းလွတ်လပ်ရေးရပြီးလို့ဆက်နှစ်အကြာကဆလို့စစ်တပ်ကကြီးစိုးလက်နက်ကိုင်နိုင်ကျင့်ခဲ့တယ်လို့ဒန်းလူညီများမှုဆိုတဲ့တရားမျှတလွတ်လပ်မှုတွေဟာအာ
Dong San Suu Kyi ne NLD ye U Song Mu Aw ma Chu Ban Tong Lan Sa Yue Ja Ya ma Sit Ta Ana Shin Nue ga Tan Yin La Rue ne Tui Song Bi Myanmar Nai Ngan Ma Phin Democracy Pyan Le Thong Ga Yi Twe Sa Yue La Da Ye Khu Kha Ma Le Mon Tan Yin La Rue ne So Ya 45 Ye Twin Tui Song Ba Ro Me Sin Ni Myo Ma Do Mon Tan Yin La Rue ga Prathama U Song Chain Mon Myo Da Ni Go Mon Tan Yin La Rue U Song Bi Nang Pei Teng Sa Ye Su Zin Mu Ne Chin Pa Ya Ma Tan Yin La Song Yi Tae Yau Kong Pyu Ja De Ani Ne Chin Naw Ru Myanmar Lu Myo Su Myanmar Tan Phwe Ga Le Mon Ye Chin Mu Ta Chin Mon Lo Ye Bi A Kha 35 Long Shi De Pong Go Phwe So Tha De Mon Ta Chin Ne Si Zin Go Sa Tin La Ya Ba Le Khmyar ဒီနေ့ထုတ်လွှင့်တဲ့အစီအစဉ်တွေကိုဥတုတာကတာဝန်ယူတင်ဆက်ထားတာဖြစ်ပြီးတော့ဦးစိန်နာမင်းနဲ့ကျွန်တော်ညီညီဆိုးတို့ကပါဝင်အားဖြည့်ထားကြပါတယ်။စင်နီမျိုးဟာပထမဦးဆုံးကျင်းပဆောင်ရွက်ခဲ့တဲ့မျိုးသားနေနဲ့
65 ကြိမ်မြောက်ပြည်တော်စုနေ့ခါနာချင်းပပုံတွေကိုကျွန်တော်တို့ YouTube ရဲ့ website Burmese Radio ကောင်းစင်အောင်မှာတင်ဆက်ထားတာတွေကိုအစဉ်အမြဲကြိုက်တဲ့အချိန်မှာတွားရောက်ကြည့်ရှုနားဆင်နိုင်မှာဖြစ်တယ်လို့ကျွန်တော်တို့အခုအတန်လွင့်ထုတ်ရမှာလဲတိုင်းသာရိုးရာတချင်းတွေနဲ့တွေ့ဆုံဆွေးနွေးမိန်းမကန်းတွေကိုတင်ဆက်မှာဖြစ်ပါတယ်အခုပထမဦးဆုံးဒေါင်ဆန်းစုကြည်ကချင်ပြည်နယ်မိုးကောင်းမြို့ကိုဖေဖော်ဝါရီလ23ရက်နေ့ကရောက်လို့ကျိုးစိုးတက်ရောက်ကြတဲ့ဒေသခံတိုင်းသားတွေကိုပြောကြားခဲ့တဲ့ထိမိတူတောင်းတဲ့မိန့်ခွန်းကိုလည်းနားဆင်ကြည့်ကြပါစို့လားခင်ဗျာဝန်ကြီးကြီးကိုရဖြစ်ပါတယ်ဒါကြောင့်လို့ကျမတို့ဟာတိုးတက်ခြင်းနဲ့တာယာခြင်းနဲ့ဖွင့်ပြိုးခြင်းနဲ့ဆိုလို့ရှိရင်ပထမအဦးဆုံးတော့ပြည်တွင်းငြိမ်းချမ်းရေးကိုကျမတို့အရေးယူအောင်မှာဖြစ်ပါတယ်ပြည်တွင်းငြိမ်းချမ်းရေးအခြေခံကဘာလဲဆိုလို့ရှိရင်ပြည်တွင်းငြိမ်းချမ်းရေးအခြေခံကတဦးပေါ်တဦးနားလည်မှုတဦးပေါ်တဦးယုံကြည်မှုတဦးပေါ်တဦးလေးစားမှုတိုးတိုးပြောရမယ်ဆိုလို့ရှိရင်ပင်လုံစိတ်တော့ပါတယ်ပြန်လုံစိတ်တယ်ကျွန်တော်တို့ငင်းချမ်းရေးကိုရယူပါမယ်လို့ကျွန်တော်တို့ပဲယုံကြည်ပါတယ်ရရှိမှာခင်ဗျာခုချိန်ကစတင်ပြီးမြန်မာနိုင်ငံဆိုင်ရာသတင်းများကိုဖတ်ကြားတင်ဆက်ပါတော့မယ်ခင်ဗျာ88မြို့ဆက်ကျောင်းသားများနဲ့နာယကူမျိုးအတင်းကိုစောင်းလိုင်းငွေလှူနာမည်ကျော်တေးဆရာတော်ဒီဆရာအဆိုတော်ဒေါက်တာစောင်းလိုင်ကတဘူတော်စတိတ်ရှိုးမှရရှိသောအနုပညာလူအကားများကို88မျိုးဆက်ကျောင်းသားများနှင့်နိုင်ရကူမျိုးအသင်းတို့ကို42သိန်းစီလှူဒန်းလိုက်ပါတယ်ရရှိငွေ126သိန်းကိုသုံးမှုတမှုပုံပြီး MRTV4 ရုပ်ရှင်တန်လိုင်းအတွက်ပရိုက်တာအဖွဲ့ကိုတူဒန်းပေးမယ်အဲ့ဒီအဖွဲ့ကသူတို့မှာဘာနာငွေရှိတဲ့အတွက်လက်မခံဘူးလို့ဆိုပါတယ်ကိုစောင်းလိုင်ကအနုပညာဝင်ငွေကိုကျွန်တော်တို့သုံးမှုပုံပါတယ်တဘုံကနိုင်ရေးကူညီမှုအသင်းရန်ကုန်ကိုလှူပါတယ်။တဘုံက88ကျောင်းသားများလူမှုရေးဆောင်ရွက်နိုင်ရန်ဆိုတဲ့ရည်ရွယ်ချက်နဲ့လှူခဲ့တာဖြစ်ပါတယ်။နောက်တဘုံက MRTV4 ကလူမှုရေးလုပ်ငန်းတွေဆောင်ရွက်နိုင်ဖို့လှူဖို့ရည်ရွယ်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့သူတို့ကရန်ကုန်ကိုတောက်ပါတယ်။တခြားလိုအပ်တဲ့နေရာတွေမှာသုံးပါဆိုလို့ကျန်တဘုံကိုနောက်နောက်ဒီတက်ရန်ကုန်ငွေအတွက်အလုံးရင်းမတည်နိုင်အောင်ပိတ်ထားမှာဖြစ်ပါတယ်။နိုင်ရေးကူညီမှုအသင်းရန်ကုန်ကလည်းကချင်ဒေသတို့လူမှုရေးလုပ်ငန်းများသွားရောက်လုဆိုင်ရန်လုဆောင်နိုင်ရန်အတွက်88မြို့ကျောင်းသားများအဖွဲ့ကိုကြံ့ငွေသိမ့်တရာလူခဲ့ပါတယ်။နိုင်ရေးကူညီမှုအတင်းရန်ကုန်ရဲ့ရာသက်ပံဖွင့်တူးလဲဖြစ်တဲ့စောင်းလိုင်ကအခုလိုထုတ်ပေါ်ပြောကြားတာဖြစ်ပါတယ်။မှန်ပါတယ်ကျွန်တော်တို့အတင်းကအတွင်းမှုဖြစ်တဲ့မရှိစည်းကွက်ရဲ့မြစ်တာရက်ခံချက်အရစုနေညွန်းနှန်းချက်တွေအရကချင်ပြည်နယ်ဘက်ကိုသွားပြီးလူငွေလုပ်ငန်းတွေဆောင်ရွက်မယ်။88ကျောင်းသားတွေအတွက်သိမ့်တရာထပ်လူမယ်ပေါ့ဗျာ။သူတို့ကကောင်းတဲ့ရည်စင်းလုပ်တော့ကျွန်တော်တို့လည်းအဲ့ဒီကောင်းတဲ့ရည်ရွယ်ချက်ကိုပန်ပိုးတာပါပဲ။နိုင်ရကူညီအတင်းရန်ကုန်မှာကျင့်ပါတဲ့တူတောင်ပွဲမှာ88မြို့ကျောင်းသားတွေရဲ့နိုင်ငံရေးလောကနဲ့ဒီတလောကပုဂ္ဂိုလ်တွေအပါအဝင်တရားကျော်တက်ရောက်ခဲ့တယ်လို့သိရှိရပါတယ်ခင်ဗျာ။ဒေါ်အောင်ဆန်းစုကြည်ကိုကချင်လူမှုထောင်ပေါင်းများစွာကြိုးစောဒီကနေ့ကချင်ပြည်နယ်မြจีนားမြို့ကိုရောက်ရှိလာတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ကိုကချင်လူမှုထောင်ပေါင်းများစွာကျူဆူခဲ့ပါတယ်မြေကြီးနားမြို့ကနေ့မော်တော်ကားနဲ့ထွက်ခွာလာပြီးနမ်တီမြို့ကိုအရောက်ပြည်သူအားစားကွင်းမှာစောင့်ကြည့်နေတဲ့ကချင်ပြည်သူတွေကိုဒေါ်အောင်ဆန်းစုကြည်ကနှုတ်ဆက်ဝေခွန်ပြောခဲ့ပါတယ်နမ်တီဟာကျမရွေးကောက်ပွဲစီအိုရေးခီးတွေမှာပထမဦးဆုံးရောက်လာတဲ့ပြည်내ခီးစဉ်ဖြစ်ပါတယ်
Pine Kizin Dima, Soloshi and Sham Boma, Kachan, Dianam Yosu, Kan Nepido, a two nere, Yunet, who Zolare at Dwe, Jama M. Dang Wandaba, eh? Timboga Male, Jamaru, Amyota, Timurus, Pojaga, Wendido, Shimpianare, a Changyan, Takugaro, Pitong Zu, Jamaru, Two Dong Jenlu, Simmande, Pitong Zu, Saitago, Pianpoa Saitanlu, Pipare. Every Bolongwe ma dure pivelu, namati, analti, tawanga, unanga, piovare. Yenjaye to a tonsan sujiye, uso mugu, kachembu dureka, tokanjo, piata kerelu, mugomu kizema, like patore, namati, analti, pianjaye, tawanga, kumong, kwaga, piovare. Jingri nyani pemaro, chapia yikokwe ma, mugomu nekani, ဝင်းပြိုင်မဲ့NLD ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောက်ဒေါ်ခင်ကြီးအတွက်ဝေါ်ခေါမျိုးဘလုံးအားကစားခွင့်မှာဒေါ်အောင်ဆန်းစုကြည်လက်ဆွဲစီယုံဟောပြောခဲ့ပါတယ်ဒီကနေ့မနေ့ပိုင်းရန်ကုန်ကနေမြစ်ကြီးနားမြို့ကိုထွက်ခွာဖို့ဒေါ်အောင်ဆန်းစုကြည်လိုက်ပါမဲ့လင်းဟာနှင်းမြူတီဆိုင်းနေတာကြောင့်တတ်မှတ်ချိန်တဲ့နောက်ကြပြီးမှပြန်တန်းနိုင်ခဲ့ပါတယ်ဒါပေမဲ့ဒေသခံကချင်လူလ
lu namti anoti tawin shi tu de ga pyo ba de mne phyan bomo myu do po do aung san su ji sle tok ka twa ba le me di a do twin do aung san su ji ye mandale myu lu lu si wo bwe atwe niya a khe khe chong twi niya de pyatana ne pat tet bi mandale tai amyo ta democracy phwe chou tawin kan go mandale myu do won ga di re kho yu twe so mi ကိုကိုကြီးဖြည့်ရှင်းပေးမယ်လို့ပြောဆိုကြောင်းသိရှိရပါတယ်ခင်ဗျာ။ 86 ဦးအောင်မြတ်ကျော်ပြည်လုံးချမ်းသာခမ်းမမှာမြို့ကန်လူလူနဲ့တွေ့ဆုံရမှာလူ ကျွန်တော်တို့မှာပင်စီရှိပါတယ်ရေတောင်းမြစ်တွေရှိပါတယ်ဘယ်ပန်းမှအမြင့်မရှိဘဲပွင့်လို့မရပါဘူးအဲ့ဒီတော့နောက်ဆုံးဂုံပြုတ်ခါတဲ့ဘဝတန်းတွေနဲ့ဝင်းနေတဲ့ဒီပုဂ္ဂိုလ်ရဲ့တကယ်အရင်မြစ်ကိုကြည့်လိုက်ရင်ပြည်သူလူထုပါပြည်သူလူထုမရှိဘဲနဲ့ဘယ်အောင်ပွဲမှလည်းမရှိဘူးပြည်သူလူထုကလက်မခံရင်လည်းဘယ်အာဏာရှင်မှကြာကြာမခံဘူးဆိုတာတမိုင်းမှာတတ်တည်များစွာကြားခဲ့ပါပြီလို
Jiga, Kulu, Chindabare, Digalaro, Pumin Lili, Neguin, Joguin, Porto Pimayare, a fake Lupezi Jamulu, Janoro Lupeziha, Pumu to Debu, Neguiare, Nauchagare, Chinuri, Nauka, a fake Lupezi Suraga, who Taka Nebio, Ochibu, a main, Chogiane, Mountaine, Lupezi Suraha, Ludaya Konteka, Tigade. Luda, Mapi, Tare, Bom Yu, Katangare Surae. Arido, Kuchanoru, Yue Nide, Puinlin, Lupezi Suraga, Atitiane, Mountain, Lupezi. Adi Hagada, the Ker Kankande, Chanoru, Lupezi Dema, Yunyu, Pombu, Totemu, Sarane, Maname Sure Chow. Arido, Alon Puvon, Samechabune, Deepulin, Lupezi Go, Akonla, Wambi, Tisau Chabu, Taitom Chitavalu, Top of Yoga, Jagajau, Kriashiba. No nebbio, but the machine, San nebbio, alu, Ushimanga, to pop your jagavare. You do the Okata, Uya Ushimanga, to the Goslemia, Nine, Ali Shangshaga, that is his option. You do a chew, a yeso, San Silujo, to pop your jalai pare. Urune, Nanepanga, Yangon Tai, to the Saurin, you do the Uri Yane, Tukisayamia, Villa Sunset Dunda Yi Commissione, Pidulto, Octaru, Tuson Sunu Wearing, Ushi Manga, Lagongedo, Tedwin, Pioja, Rajin Pipadi, Turo Regular, Chowni Adire, Piola in Papim Lesu, Chowni Adire, Kupiola Lu, Tokayama, Chowni Aresue, Agri, Tayale Sara,
Rajang mu, pidu lada kudle miyaku, kamyaru agri sesu le sira apu mule mpsi pasine, tungne piobu tati mshie, sana piobalu lada kudle miyaku jinjumbi ushi manga piocalai pare. Lagangkuran le, lain nacin tungdi anepi, tuaila kunia nirwe, wendala zatui ne pidu mule miyaku, simangai kongtebu miyaku, sisi shocaya piangzu lada we, mengkong piocalai badi. Tuaila kunia ne, piangzu lada do, tendini ushi mai wendam miyala zatui. Asua, pada ini aku ini kongwenji ulat tonga, kuala secara ini tuan, biru angsur ludoan, pialle pijaya, nyempang nyembeke badi. Inga ini biru angsur ludoan tu, ibu di, sih mai tonga ni le, biru cukup di, si mangai nyaguda, selek kongteh poga, kongja si nyag, showi undam nyagu, lada tube yang, ushi manga tangsur lay badi. Bodun nega tu sembuh tuan, siwai lengan si nyag, pinya si nyag ni, tan di daji ludoan ma, kuzle nyag. Suzubang tayang aze kan tayau kebi, biren biba miria tungzejo tayau kebadi. Asoba tu sungguh ni, ushi manga siwa siwa isniku sateng cedongya tayau letu jado uri mia piatanya lujang le tetuin piatjado badi. Layau ini dunia ni, ini dulu sini lelu tiar eh, tiza uri ma ini hulan turi tu keke uri sini le, yangji uri ni ni le, unai musurari u tiniar eh, tajau letu jare uri ku. Amian lure lure tuja si manga topo piaca tawari. Nengan none nengan damia acu tu pinsiami ubi miago. Jiku soya tetangani tu pinsiye pimam pimam hobe. Amian pinsiya luar jang le tetun piaca tawari. Uma apin tangku aliza kun kunika piaca nare. Yai tuengon togon ubi leshi ke ubi ne makani be nengan kala yau yinhu nandu mia tu keke pinui lagang ubi gu pinsiya cuban yami hule topo piaca tawari kmiya. ในงานเย็นจินดาฮองดูเอโป้กันตัดเจดีย์ยุติบุอเมริกันไต้ตงยามาสุยากะเยียยุโรปเมลูเทรนซามาจีนยาไลเกอเชิงกามิยาปาเวนในงานเย็นจินดาฮองดูเอโป้มากันตัดชูเจตาราดูอาลงกูยุติบุอเมริกันสุยากะยามาสุยากุไต้ตงไลบาร์เอที่เกิดจากในประเทศลูมจ่าตีเงาพิลลุลาร์เอในงานเย็นจินดาลูเอปาเวน ในงานตาอาลุยชิคังรุ่นหลักคนนี้กูสัวอนาเป็นดีอากาเกวปีบุเนมิวตาพยานเลติมยาเยตัวแต่งตาเปิดวีในงานเย่เจนตาฮอดีเนตัวสูงสูงนี้กูมีมือดูไต่ตรงจอเมริกันในงานใจถานะพยองยาปุกูมักตุนนาดาพยองไปปาร์เอมีมาสัวฮับที่เกเรฟูรุยละในงานเย่เจนตาดูชูกูลุปีเคบีเมช่วยเจมสิลุปีดามโฮเบ นั่งที่จีนปังคาเรก้าคุ้มจานีเร่ปิดด่านดีปังคาเมสูเร่เจเน่ลูกปีดฮาลูลูกคนยิ่งเปรียบกับทบยาจาวาเร่ย้อมยาตรงกับยังลูกหลานเร่ชัวยังตั้งก้าลูกชายมูอุ้งสองเสียรถบ้าเจดูเอเชียงกามียาโกเร่ตั้งก้ามหาไหนก้าอพยพเอสูมาโกมนาคาเน่ด้วยเอสูยาอาณาเน่ยืดยูโรเมสูเร่จาวเทรนซาตุยมาอติเลน จีนยาจงอาร์เอฟวีเตรียมยาอีดาทาวาเรกมีอาเซียนด้วยมุ่งเน้นต้องสร้างสุจริตด้วยส่วนนี้เตรียมยามันเองก็เลือกไปยาวชินเลยอาเซียนด้วยมุ่งเน้นมิสเตอร์สุลิงเฟชวันฮะยามันนี้มันเป็นการอันนี้ปฏิอุกขะต้องสร้างสุจริตในมาลายาวที่ส่งเก็บมาเลยไอ้ลูกพี่ส่งยามายามันไหนไงพี่เอาเลยพี่เสียงด้วยอาเซียนก็เป็นลูกข้างกันนักงานอยู่ไม่อยากคุณยามเลสุราสุนิเก็บมาเลย อาเซียนนี่เนี่ยจากพี่ยุคเก่าเปื่อยลีลาส่งจีเปื่อยลายองเมกิซากูรองสังสุจิกาจูดูจาวอันนั้นดีปารีโฮกอมดิเวนอูฮันตามิงกาเจ้าบาร์เลยมิสเตอร์สุรินพิชวาฮะยามันนี่ก็เลยตำราอุติงสิงห์เนี่ยทุ่งเก็บีลามะจากพี่ยุคเก่าเปื่อยมาอาเซียนนี่เนี่ยยุคเก่าเปื่อยลีลาส่งจีเปื่อยสิลุดลูจาวสุนิเก็บบาร์เลยตำราอุติงสิงห์ก็เลยที่เชื่อกูลีทาสินาตัวเมลูอาเซียนด้วยมุจิกูเปียงเล่เปียวสุเก็บบาร์เลย อาเซียนด้วยมุ่งมั่นมิสเตอร์สุรินทร์พิชวานะดองสังสุจิโยฮะยามานี้มันเป็นไปในยุคจ่าทุ่งส่งกิจการบ้าทุ่งส่งมุ่งไปเตรียมจะเชื่อมเวลเข้าไปเลยอันนี้ใช่ไหมมิสเตอร์เป็นพิชวังก์ยามาอาเซียนเชื่อ2014จะใช้ไปเลยดิฉันจะเที่ยวมาที่อัลลัซซังพีดองสังสุจิโยไปให้กับเจ้าอาราฟีเตรียมมาพบปะพิชวานะ
ပြောက်ဆုံးနေသောအမေရိကန်စစ်သားရုတ်ကလပ်ရှာဖွေရေးခေတ်ဆွေးနွေးဒုတိယကမ္ဘာစစ်အတွင်းမြန်မာနိုင်ငံမှာပြောက်ဆုံးနေခဲ့တဲ့အမေရိကန်စစ်သားတွေရဲ့ရုတ်ကလပ်အကျဉ်းချန်တွေကိုရှာဖွေရေးလုပ်ငန်းပြန်ဆိုင်ထားတာပြန်လည်လုပ်ကိုင်နိုင်ဖို့အမေရိကန်စိုးရွားကမြန်မာနိုင်ငံကိုပြည်ခဲ့တဲ့ရက်တိုင်းတွင်ကကမ်းလှမ်းလိုက်ပါတယ်အဲဒီလုပ်ငန်းတွေကိုလွန်ခဲ့တဲ့၈နှစ်လော
င်းမှာဆွေးနွေးပွဲလုပ်ခဲ့တာဖြစ်ပါတယ်အဲ့ဒီဆွေးနွေးပွဲမှာအမေရိကန်ကုသလေအဖွဲ့ရဲ့ဒုတိယကာကွယ်ရေးဝန်ကြီးရဲ့လက်ထောက်ဘော့နျူးဘယ်ရီကဦးဆောင်ခဲ့တယ်လို့ပြောရေးခွင့်ဆိုရေးရအမျိုးသမီးလက်စလီဟောလ်ရိုက်ကထုတ်ဖော်ပြောကြားခဲ့ပါတယ်ဒုတိယကမ္ဘာစစ်တုန်းကအိန္ဒိယနိုင်ငံကနေပြည်နိုင်ငံကိုရိတ်ခံထောက်ပံ့ပေးတဲ့အမေရိကန်တပ်ဖွဲ့ဝင်စုစုပေါင်း930လောက်ဟာမြန်မာနိုင်ငံမြောက်ပိုင်းတိုးတက်လာတဲ့ဒေသတွေမှာပျောက်ဆုံးတည်ခဲ့တာဖြစ်ပါတယ်အမေရိကန်ဒေသသားအများစုပါဝင်တယ်လို့သိရှိရပါတယ်လွန်ခဲ့တဲ့ဒီဇင်ဘာလမြန်မာနိုင်ငံကိုအမေရိကန်နိုင်ငံယာယီဝန်ကြီးမစ္စတာမစ်ဟီလာရီကလင်တန်အလဲပရောက်စင်ကလည်းဒီကိစ္စကိုဆွေးနွေးခဲ့ကြောင်းသိရှိရပါတယ်ခင်ဗျာငြိမ်းချမ်းရေးမရပဲဖွံ့ဖြိုးရေးမဖြစ်နိုင်မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်တာအောင်ဆန်းစုကြည်ကပြည်တွင်းငြိမ်းချမ်းရေးမရှိရင်နိုင်ငံဖွံ့ဖြိုးတိုးတက်ရေးကိုတည်ဆောက်နိုင်မှာမဟုတ်ကြောင်းပြည်တွင်းငြိမ်းချမ်းရေးအတွက်နိုင်ငံရေးအရာတွဲဆုံဆွေးနွေးမှသာပြည်လည်းမှာဖြစ်ကြောင်းကချင်ပြည်နယ်မြစ်ကြီးနားမြို့မနောခွင်းမှာဒီကနေ့ပြောဆိုလိုက်ပါတယ်။ဒါအပြင်ဒေါ်ဆန်းစုကြည်ကနိုင်ငံရေးအရာတွဲဆုံဆွေးနွေးမှုဆိုတာဇပွဲမှာတိုင်ပြီးစကားပြောကြရုံနဲ့မရနိုင်။မရနိုင်ပဲဘယ်လိုနည်းနဲ့ပြောကြမယ်။ဘယ်လိုမူတွေနဲ့ပြောကြမယ်။ဘယ်လိုအပေးအယူလုပ်ကြမယ်ဆိုတဲ့အချက်တွေအင်တန်အေးကြီးတယ်လို့ပြောပါတယ်။လက်ရှိကချင်ပြည်နယ်မှာဖြစ်ပွားနေတဲ့အရေးကိစ္စတွေကနိုင်ငံသားအားလုံးနဲ့တက်ဆိုင်တဲ့အတွက်ဝိုင်းဝန်းအပြေရှားဆောင်ရွက်ကြဖို့လေဒေါ်အောင်ဆန်းစုကြည်ကတိုက်တွန်းသွားပါတယ်ဒေါ်အောင်ဆန်းစုကြည်ရဲ့တနာရီခန့်ကြာတဲ့ဒီဟောပြောပွဲကိုဒေသခံလူတွေကတောင်းနဲ့ချီတက်ရောက်ခဲ့ကြပါတယ်ဒေါ်အောင်ဆန်းစုကြည်ဟာမြစ်ကြီးနားမြို့မှာဟောပြောပြီးနောက်လေရင်နဲ့ဗမာမြို့ကိုထွက်ခွာသွားခဲ့ပါတယ်ဗမာမြို့မနောကွင်းမှာလူတို့ဟောပြောပွဲပြုလုပ်ခဲ့ရာဘလုံးကွင်းနကွင်းစာအပြည့်လူထုပြိတ္တတက်ရောက်အပိခဲ့ကြတယ်လို့သိရပါတယ်။အဲ့ဒီဟောပြောပွဲမှာဒေါ်အောင်ဆန်းစုကြည်ကပင်လုံစိတ်တတ်ထားရှိကြပုံနဲ့ပင်လုံစိတ်တတ်နဲ့ပဲပြည်တွင်းငြိမ်းချမ်းရေးရအောင်လုပ်ကြရမယ်လို့ပြောဆိုသွားပါတယ်။ဒေါ်အောင်ဆန်းစုကြည်ဟာမင်းညကမြစ်ကြီးနားမြို့မနောကွင်းအတွင်းကမတ်ကွယ်ခမ်းမမှာပြုလုပ်တဲ့ညကြာစားပွဲကိုတက်ရောက်ပြီးငြိမ်းချမ်းရေးတဲ့ကြဝင်ဆောင်ရွက်ပြနေတဲ့ကချင်ကောင်းဆောင်တွင်တွေ့ဆုံခဲ့တယ်လို့ပင်လုံနီလာကံလက်မရေးထိုးရမှာပါဝင်ခဲ့တဲ့ကချင်တိုင်းသားကောင်းဆောင်တွေရဲ့ဆွေမျိုးသားချင်းတွေလူမျိုးစုကောင်းဆောင်တွေမျိုးမိမျိုးဖတ်တွေမြို့ကန် NLD အဖွဲ့ဝင်တွေလည်းတွေ့ဆုံခဲ့ပါတယ်ဒီအတော့အတွင်း NLD ပါတီဥက္ကဋ္ဌဒေါ်ဆန်းစုကြည်မန္တလေးမြို့မှာဟောပြောမဲ့နေရာနဲ့ပတ်သက်ပြီးကြုံတွေ့နေရတဲ့အခက်အခဲပြေလည်သွားပြီလို့ဒီကနေ့သိရပါတယ်။ချမ်းမြတာစီမြို့နယ်50တလန်းနဲ့အောင်စရာလမ်းတောင်ကမြေကွက်လာကိုမန္တလေးစီပင်တာယာကဟောပြောဝဲကျင်းပဖို့ခွင့်ပြုလိုက်တယ်လို့ NLD ပါတီမန္တလေးတိုင်းစီဥက္ကဋ္ဌဦးသိန်းတန်ကပြောပါတယ်ခင်ဗျာ။အစိုးရနဲ့ DKB ရဲ့တင်မြမအစိုးရနဲ့အတိတ်ဖန်အဖြစ်ခရဆဲရေးလုပ်ထားတဲ့တူတက်တော့ကရင်ဘုရားဘာသာတက် DKBA ကလက်နက်တွေကိုနေကြားဆောင်တက်ကသိမ်းယူပြီးနောက်လက်နက်တွေကိုပြန်မပေးနိုင်ဘူးလို့နေကြားဆောင်တက်တွေရဲ့အကြီးအကဲဗိုလ်ချုပ်မမောင်အောင်ကဖာမျိုးမှာမြန်မာနေကပြောကြားလိုက်တဲ့အတွက် DKBA ကမကြာသေးခင်၃လကျော်ကရယူခဲ့တဲ့ငင်းညာရေးပြက်ပြားသွားပြီဖြစ်ကြောင်းထုတ်ဖော်ပြောဆိုလိုက်ပါတယ်ညာညူဒေတာမှာအခြေစိုက်လှုပ်ရှားနေတဲ့တူတက်တော့ကရင်ဘုရားဘာသာတက်တွေနဲ့နေကြားဆောင်တက်တွေလက်နက်သိမ်းတဲ့ကိစ္စနဲ့ပတ်သက်လို့ပြစ်ကတ်မှုတွေဖြစ်ပြီးတဲ့နောက် DKBA ခေါင်းဆောင်ဗိုလ်မောင်လေးနဲ့နေကြားဆောင်တက်ကဗိုလ်ဖားနွေမြမအစိုးရကဖွဲ့စည်းပေးထားတဲ့နေကြားဆောင်တက်တွေရဲ့ဗိုလ်ချုပ်မမောင်အောင်တို့ဖန်မြို့မှာတွေ့ဆုံခဲ့ကြတာပါတွေ့ဆုံမှုအတွင်းမှာနှစ်ဖက်ပြစ်ကတ်မှုတွေဖြစ်ခဲ့တဲ့ကရင်တပ်ဖွဲ့တွေအချင်းချင်းကြားမှာတော့ပြေလည်မှုရခဲ့ပေမဲ့လက်နက်ပြန်ပေးဖို့ကိစ္စမှာဗိုလ်ချုပ်မမောင်အောင်ကလက်မခံခဲ့ဘူးလို့ဆိုပါတယ်ငញ្ញရေးလှုပ်ထားတာ3လကျော်ကြာတဲ့အချိန်မှာပဲဖျက်သိမ်းရတာကတော့ဆက်ပြီးအနိုင်ကျင့်တာတွေကိုလက်မခံနိုင်တာကြောင့်လို့ဆိုပါတယ် DKBA ဟာ
KNU ကနေ ခေါ်ထွက် ပြီး မြန်မာ အစိုးရ နဲ့ ပြက်ကပ် ရစရေးကို 16 နှစ်ကြာ ရယူခဲ့ ပါတယ် 2010 ခုနှစ်မှာ နေကြားဆောင်တပ် ဖွဲ့စည်းရေး လုပ်ရမယ် ဆိုပြီး မြန်မာ အစိုးရ က ဖိအား ပေးလာတဲ့ အတွက် တစ်နှစ်နီးပါး ပြန်လည် တိုက်ခိုက်မှုတွေ ဖြစ်ခဲ့ပြီး ဒုက္ခတွေ တောင်းတဲ့ ချီပြီး ထိုင်း နိုင်ငံ ဘက် ထွက်ပြေးလာတဲ့ အထိ တင်းမာမှုတွေ ဖြစ်ခဲ့ ပါတယ် ဒီနောက် 2011 ခု နိုဝင်ဘာလ တည်းမှာ အပြစ်ကပ် ရစရေး ပနာမ သဘောတူညီချက်ကို လက်မှတ်ရေးထိုးခဲ့ပြီး ပြည်တော်စုအဆင့်ဆွေးနွေးဖို့တွေကိုသဘောတူခဲ့ပါတယ်အခုခါမှာတော့တင်းမာမှုတွေဖြစ်ပြီးသူတို့ငြိမ်းချမ်းရေးဟာပြက်ပြားသွားပြီဖြစ်ကြောင်းပြောဆိုခဲ့ပါတယ်ခင်ဗျာဤတွင်သတင်းများကိုကြေညာလို့ပြီးပါပြီခင်ဗျာသောရရှင်များခင်ဗျာအခုဆက်လက်ပြီးတော့ပြည်တော်စုမြန်မာနိုင်ငံကရခိုင်တိုင်းရင်းသားတွေရဲ့ရိုးရရင်ကျင်းမှုဗုဒ္ဓံပူဇော်မိတခြင်းလေးနဲ့တင်ဆက်ပေးရင်မြန်မာလူမျိုးစုသတင်းများကို
ကာဖြစ်ကုတုပါဝင်လူသူများဖိတ်ကြားခြင်း2019ခုနှစ်ကစီနီမြို့မြန်မာရင်ကျင်းမှုအဖွဲ့မှဘလက်ဘလက်တောင်ဘုံဘုံမန်ခမရင်ကျင်းပါတဲ့ရမုံငွေဝဲမှာဗစ်တာခင်ညိုစိုးပိုင်တူတူတို့ကပြည်ဆိုပြီးရရှိခဲ့တဲ့အမြတ်ငွေ22ဒိန်ကိုနိုင်ကွန်ညိုအတင်းဥက္ကဋ္ဌဦးကျော်သူထံသို့ဇန်နဝါရီလ19ရက်နေ့ကလူဒန်းခဲ့ပါတယ်။ဒါအပြင်မြန်မာနိုင်ငံပြည်ဦးနယ်မှာရှိတဲ့မိဘမဲ့ကလေ
ဒီကောင်းဝဲများလဲစီစဉ်ပြီးရံမုံငွေရှာပါဦးမယ်ခင်ဗျာ တော်ရရှင်များခင်ဗျာဆရာတော်အသက်92နှစ်ပြည့်အလူမင်္ဂလာထောင်သွင်း82သုံးဦးတို့ဘောင်းလာစုစစ်တရဲ့တင်းငွေနေ့ကမ်စတီအက်ရှင်စင်တာသူရိယ72 years birthday celebration ဆက်ရှိရဲ့သုံးလ2019တွင်မြန်မာစားတော့ဖွယ်အားတို့ဖြင့် ကျွေးပြီးလှူဒါန်းပြီးဖြစ်ပါ၍အောက်ဖို့ပြပါအစီအစဉ်တိုင်းကြွားရောက်ပါရန်ဖိတ်ကြားပါရယ်မွေးနေ့မင်္ဂလာအစီအစဉ်ကတော့နေ့က76 March လ2019တနင်္ဂနွေနေ့နေရာကတော့26 Vicklicks Avenue Kemisi 2194တို့ကြွားရောက်ပါအချိန်ကတော့09:30မနက် 09:30ကနေ
0421 148 141 0421 763 8961 0421 763 8961 ရှင်များခင်ဗျာကျွန်တော်တို့အခုနေထိုင်တဲ့ဩစတြေးလျနိုင်ငံက
Nanganjaiwunji, Mr. Kevin Ratha, Nanganjaiwunji Tango, Tansang, American Nanga Machine Dong, Fifari Lan Satowiniga, Nanganjaiwunji, Picane, Notolibare. Diga Chong Yingaro, Winju, Julia Gillard, Ha, Lamen, Tansatongune, Yuka Wema, Win Yuilu Shin, Yuka Wema, Liba, Nine, Naibu, Queen, Nebido, Liberal Puega, Tony Abbott, Talamago, Suinae. ตรุลีบาก็สังเวยขึ้นได้ตั้งปีลูลูด้วยอโจปิสังเวยตาฤปัสสีตัวมาสู่ได้จูเลียเกลัดสังเวยขึ้นได้กรีนพอลิซีဖြစ်တဲ့ကားထုတ်လုပ်ငန်းထုတ်လုပ်ရေးကိစ္စတွေရပ်ဆဲသွားတယ်ပညာရေးကိစ္စမှာသူစังเวยขึ้นได้ကိစ္စမလုပ်ခဲ့တာရဲ့နောက်ပြီးတော့လေပါတွေကတချို့သူတွေကပါတီရဲ့ဆုံးဖြတ်ချက်တွေကိုလိုင်လျောမှုမရှိတဲ့အတွက်ပါတီကထုတ်ပြဖို့တိုက်တွန်းခဲ့ရမှာတော့ကေဗန်ရာဟာ ตุกูไรงะနိုင်ငံသားရေးဝန်ကြီးအဖြစ်ကနေနှုတ်ထွက်ပြီးတော့ဩစတြေးလျနိုင်ငံကိုတောက်ကြနေကပြောင်းလာခဲ့ပါတယ်။သူရဲ့နေရာကွင်းစ်လန်ဘရစ်ဘန်မြို့ကိုပြန်ခဲ့တာပါ။2019ဩစတြေးလျနိုင်ငံရဲ့အထွေထွေဆုရွေးကောက်ပွဲမှာကေဗန်ရာကဥဆောင်ပြီးရွေးကောက်ပွဲဝင်ပြီးလို့အနိုင်ရရှိခဲ့ပါတယ်။ဒါပေမဲ့2019ခုဇွန်လမှာကေဗန်ရာကိုဝန်ကြီးချုပ်နေရာကနေပြီးတော့ ကာဘွန်တက်စ်ကိစ္စနဲ့ပတ်သက်ပြီးဂျူလီယာဂီလာကပါတီတွင်စီရင်ပြီးတော့ဖြုတ်ချနိုင်ခဲ့ပါတယ်။နိုဝင်ဘာလ2019ခုနှစ်မှာလုပ်တဲ့အစိုးရထူထူရွေးကောက်ပွဲမှာမဲဆန္ဒ19ခုရှုံးတဲ့နေရာမှာခုနှစ်ရာခုနှစ်ရာဟာကွင်းစ်လန်ဖြစ်ခဲ့ပြန်ပါတယ်။အခုလက်ရှိဝင်းကျုပ်ဖြစ်နေတဲ့ဂျူလီယာဂီလာကတော့သူမဟာသူလေဘာပါတီရဲ့လုံဆောင်ချက်တွေနဲ့ကာဘွန်တက်စ်ကိစ္စတွေ တိုင်းပြည်ရဲ့ပညာရေးကျန်းမာရေးကိစ္စတွေလို့တမလုံးလမ်းမဲ့ရာနှုန်းအနည်းဆုံးဖြစ်တဲ့သူသာလေဝင်းကျုပ်ဆက်လုပ်မှာဖြစ်ပြီးဒီကိစ္စကိုယခုလာမဲ့တင်လာနေဆယ်နိုင်မှာမဲဆန္ဒခံယူပွဲလုပ်ပြီးပါတီတွင်အမှတ်ဖြစ်နေတဲ့မတ်တရားနဲ့တုံးဦးရဲ့မဲတွေအပေါ်မှာသူမဲပူရရင်ဝင်းကျုပ်ဆက်ဖြစ်မှာပါပါတီတွင်မှာသူမဲအနိုင်ရနိုင်ပေမဲ့လူလူအတွင်းမှာတော့ကေဗန်ရာရဲ့ ဆန်းဆောင်လုတ်ကင်တာလူကြိုက်များပါတယ်ဒီကနေ့စင်းစရာအရဝင်းကျုပ်အဖြစ်လူလူရဲ့မဲဆန္ဒသဘောမှာကေဗန်ရာကိုလေးသက်ရှိရာဂိုင်နှုံအတိုက်ခံခေါင်းဆောင်တိုနီအဘတ်ကိုလေးသက်ဂိုင်နှုံကြိုက်ကြပါတယ်ကေဗန်ရာနဲ့ဂျူလီယာဂီလတ်ကြတော့ကေဗန်ရာကို59ရာဂိုင်နှုံဂျူလီယာဂီလတ်ကို30ရာဂိုင်နှုံကြိုက်ကြတာမို့ရွေးကောက်ပွဲမှာလေးပါအနိုင်ရဖို့ရမှာကေဗန်ရာကအားတာနေပါတယ်ဘယ်လောက်ပဲ
ကျွန်တော်နဲ့ဂျူလီယာဂေးလတ်တို့ရှင်ပြိုင်ပွဲမှာတော့ဘသူအနိုင်ရရနိုင်သူဟာအော်စတြေးလျမင်းချုပ်ဖြစ်လာမှာဖြစ်ပါတယ်ဒီအဖြေကိုတော့တင်လာနေမနဲ့ဆယ်နှစ်မှာပါတီတွင်မဲပေးမဲ့အဖြေကအဆုံးဖြတ်ဖြစ်မဲ့အကြောင်းဒီမိုကရေစီစနစ်အတွင်းရှင်ပြိုင်အားပြိုင်နေကြပုံကိုတင်ပြရင်းနဲ့မြန်မာနိုင်ငံကဒေါ်အောင်ဆန်းစုကြည်မဲနိုင်ရရှိရေးကောက်မှုမျိုးနယ်မှာယူကောက်ပွဲနိုင်ရ
Time.
Now,
Yeah.
တော်တော်ရှင်များခင်ဗျာမြန်မာနိုင်ငံမှာဒီမိုကရေစီပြန်လည်ထွန်းကားရေးငြိမ်းချမ်းရေးအတွက်တွဲဆုံဆွေးနွေးဖို့စစ်တပ်ကြောတောင်းနောက်ခံပြုတဲ့မြန်မာနိုင်ငံကအစိုးရဟာဖြင့်ကျောင်းသားတပ်မတော် APSDF အတွင်းရေးမှုအဖွဲ့ဝင်ကိုအောင်နိုင်လဲသူ့ရဲ့သဘောတရားရေးရာတွေကိုဥတုတနဲ့တွေ့ဆုံမေးမြန်းခဲ့တာကိုတင်ဆက်လိုက်ရပါတယ်ခင်ဗျာကောင်းပြီခင်ဗျာအခုလက်ရှိပေါ့လေမြန်မာနိုင်ငံမှာဒီတိုင်းရင်းသားတွေ ကျွန်တော်တို့အနေနဲ့ကတော့ဒီကဲဒီဝိုင်လာကိုရနေမှာဒီပြည်ထောင်စုရင်းချမ်းရေးပတ်ကိုစဉ်းစားတွေ့ရရှိပါတော့တွေ့တော့အဓိကကတော့ဘာဒီကလာကတော့ကျွန်တော်တို့ဒီပရမတ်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 ဝိစုံတွေပေါ့နော်ကျွန်တော်တို့ဒီတွေ့ဆုံတွေဆက်လုပ်သွားမယ်ဆိုတော့သဘောတူရဆင်းရှိတော့ပါလေအားမှာဒီလက်မှတ်ထိုးထားတွေပါဘာမှမရှိဘူးအဲ့ဒီကျွန်တော်ကတော့ဒီကျွန်တော်တို့ကနိုင်ငံရေးကို ဆက်လို့နေတဲ့ဒီတောင်းဆိုတဲ့ဖွဲ့ဆိုတော့တကယ်ရေးရတိတ်ပဲရှိတဲ့ပြည်ဆောင်ဆွေးနွေးမှုမျိုးတွေဖြစ်ပေါ်ပဲကျွန်တော်တောင်းဆိုတော့နိုင်ငံလုံးတိုင်းတောင်းနေပြည့်ခရရဲ့ဆေးဝေးကိစ္စလိုရတယ်။အခုဒီနိုင်ငံရေးရတိတ်ပဲရှိတဲ့ပြည်ဆောင်ဆွေးနွေးပွဲတွေဆက်ပြီးတော့တုတ်သွားဖို့လိုအပ်တယ်။အဲ့ဒီအစီအစဉ်မျိုးတရှိနေတဲ့အတာဒီတရှိဖြစ်ပေါ်နေရတဲ့ခုံရတာတဲ
ဒီကိလို့သာပေါ်လေအနေဒီဖွဲ့အဖွဲ့အားလုံးကစီတေအားလုံးပေါ်လေနေရာအားလုံးအနေရရှိပြန်ဆိုတော့မှသူ့ရဲ့အင်အားကိုယ့်ရဲ့နှုံးဆက်လုံးနဲ့မပူဘူးဆိုတာသိရပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လေဒီပါလီမန်ထဲမှာကိုပြုပြီးပြောင်းလဲနေတဲ့အချက်လက်တွေကိုပြောင်းလဲဝင်ကြရမလားဒါမှမဟုတ်ရှင်ဘယ်လိုနေရာမျိုးလာပေါ်လေပြုပြီးပြောင်းလဲရင်ကောင်းမလဲဒါမှမဟုတ်ရှင်ဘယ်လိုများပေါ်လေက
ဟိုလူလူထောက်ခံမှုကလုံးလုံးလွတ်တော်ကိုလည်းကြည့်လို့မရဘူးနော်။တောင်ကဒီ6 40 40ပေါ့နော်။ဒီ percentage နဲ့ကျွန်တော်လည်းကြည့်လို့မရဘူး။အနေနဲ့ရဲ့အနေထားတနိုင်ငံလုံးမှာရှိတဲ့လူလူရဲ့ထောက်ခံမှုသူ့မှာပြည့်ရှိရဆိုရင်ကျွန်တော်တို့လက်ရှိဒီသွားနေတဲ့အန်ဒေါ်လာကြီးသွားပြီးတော့နေရာမှာနေနေအန်လီတီဒီပြည်ခဲ့တဲ့ဘွယ်ကော့မှုလို့ပါတော့မှကြည့်တိုင်းသိတာပါ။ဒါကြောင့်ပါလီမန်ထဲမှာတခုလည်းအနေထားနဲ့အနေနဲ့အရာမျိုးကတ်လို့မရအောင်ဆိုလို့လက်ရှိဒီဆူရဘန်ရှိလို့ရတာတော့ပေါ့တယ်ဒီစာအဲ့တော့သူတော်လည်းစုကြည်တော့လူမှုရှိရဆိုတော့ရောတိချလက်ခံအောင်ဆိုလို့ရှိရင်ဒီဟိုပါလီမန်ထဲမှာဒီတွတ်တော်ကိုတွတ်တော်နေရာနေရာ40နေရာရောက်တော့ကျွန်တော်ဒီအောင်ကိုသုံးသပ်လို့မရအောင်သူပြောတဲ့အကုန်လုံးဟာဒီအတိုက်ခံကိုစားပြုလို့ဆိုတော့ဒီပြည်ထောင်မှာရှိတဲ့အတိုက်ခံနေရာကိုအားလုံးကိုစားပြုတဲ့ပါတီတစ်ခုအနေနဲ့သူပဲပြောဆိုမှုတွေကျွန်တော်ထည့်ပြီးတော့စဉ်းစားမှဖြစ်ပါတယ်။အဲဒီနေရာမှာကျွန်တော်တို့ဒီတော်တော်ကိုလည်း40နေရာလောက်နဲ့တော့ဆုံးပြလို့မရဘူး။ဟုတ်ပါခင်ဗျာ။တကယ်လို့ပေါ့လေဒီခုပြပရောက်တဲ့အင်အားစုတွေဟုတ်လားအတက်ခံအင်အားစုတွေတိုင်းနာအင်အားစုတွေအားလုံးဆိုလို့ရှိရင်ပေါ့လွတ်တော်တဲ့ဝင်နိုင်တော်မှပေါ့လေပြင်ပလွတ်တော်ပြင်ပမှာပေါ့လေတွေ့ဆုံဆွေးနွေးနိုင်တဲ့ဥမာဖြင့်ပင်လုံးကြီးလာကမျိုးလိုကိစ္စမျိုးတွေလို့ရင်ပိုကောင်းမယ်လို့ထင်ပါလား။အဲ့ဒါကဘယ်လိုများသုံးသပ်ပါလဲ။ဟုတ်ကဲ့အခုလက်ရှိအနေထားမှာလေမိုင်းတတိုင်းသက်တနာတွေလွတ်တော်တစ်ခုရနေဖြည့်ရှင်းလို့မရဘူး။အဲ့ဒါလည်းဒီဇန်ချောင်းမရှိရတဲ့အဖွဲ့စည်းနော် EBS ချောင်းသားပေါ့နော်အားလုံးကအနေကင်တာအဖွဲ့စည်းဖြစ်တယ်သူတို့ကစွန့်နေတဲ့ခါမှာလက်ရှိနေတာရဘလို့မတွတ်တော်နေတာရစွန့်နေနိုင်တဲ့နေရာမရှိသေးဘူးအဲ့တော့ဒီအစိုးရအနေနဲ့ဒီအားလုံးနဲ့ဒီတိုင်းသားအဖွဲ့စည်းရောတခြားတိုက်ခံဒီမိုကရေစီရာစုနဲ့စွန့်နေတဲ့နေရာမှာတော့ဒါပြစ်ပြုတ်လို့ပြင်ပအောင်လို့စွန့်နေတဲ့ပုံစံနဲ့တောင်းလို့ဖြစ်ပါလားအဲ့ဆိုဒီအဖွဲ့တွေကဘလို့မှဘလို့နည်းနဲ့မတွတ်တော်ရဲဝင်မဲ့အဖွဲ့တွေမဟုတ်သေးဘူးလက်ရှိနေတာမှာအဲ့ဒီအဖွဲ့နဲ့စွန့်နေတဲ့နေရာတော့ဒီတွတ်တော်ပြင်မှာစွန့်နေပဲတယ်ဆက်ပြီးတော့ဒီရဖို့ပြီးတော့တက်သွားအောင်ပါကျွန်တော်ဆက်ဟုတ်ခင်ဗျအခုလောစေပေါ်လေမြန်မာနိုင်ငံမှာပေါ်လေဖြစ်ပေါ်နေတဲ့အခြေအမှဒီကျောင်းသားတွေနေပေါ်လေပညာရေးအခြေအနေပေါ်တကမ္ဘာလုံးမှာရှိတဲ့ပညာရေးအခြေအနေနဲ့ညှိသွားအောင်ပေါ်လေဘယ်လိုများလုပ်သင့်တယ်လို့ယူဆပါလဲခင်ဗျအဲ့ဒါကျွန်တော်အခုကျွန်တော်ဆီမှာမြန်မာပြည်နိုင်ငံဟိုကျောင်းသားတွေကပညာရေးဘဏ်အစီအစဉ်အများကြီးကိုနေကြအကျောင်းတွေကိုအများကြီးနေရာကတော့ရှောက်ခွင့်ထားတဲ့နေဆက်နေအိုးလန်နေရာတွေမှာတွားလာခဲ့တဲ့နေရာတွေမှာက
ောင်းနေအများကြီးဖွင့်လာပြီးတော့ဒီတပညာမိုင်းဆိုင်ရာတော့သင်ကြားမှုဤပညာဆိုင်ရာရဆဆရာဆရာမတွေနေထားရဆအများကြီးကိုလေ့ကျထင်ကြတဲ့အခါကျတော့ဒါကိုကျွန်တော်ဖြေမယ်ဆိုလို့ရှိရင်အများအချင်းတို့ရောကြီးကိုယူရမယ်ညရှိဟိုတခြားနိုင်ငံကအကူအညီနိုင်ငံကနေပြီးဒီတက်ကျွမ်းတဲ့ဤပညာရှင်တပညာရှင်တွေကသူတို့ရဲ့ဥစားရေကိုသူယူရမယ်ယူရမှာလေလက်ရှိရှိတဲ့ပညာရေးပုံစံတွေကိုကြောင်းဖို့ကြောင်းမှာကျွန်တော်တို့ဒီကြောင်းပြမှာလေလက်ရှိပြီးလို့ရှိရင်ပြောရမယ်ကျောင်းသားတွေရဲ့လူပိုင်ဝင်တွေအများကြီးကိုလည်းပြရလို့ကျောင်းသားတွေကလည်းဖွဲ့စည်းမှုပြရလို့မကျောင်းသားတွေရဲ့ဒီသူတို့ရဲ့အနာဂတ်ဒီပညာရေးဆရာကိစ္စတွေမှာကျောင်းသားတွေပေါ်မှာပတ်သက်မှုတွေကျွန်တော်အများကြီးခွင့်ရလမ်းဖွင့်ပြရမယ်အဲ့တော့ယင်ဒီပေါ်လေးပြပပြည်တွင်းမှာရှိတဲ့ကျောင်းသားတွေဆရာတွေပေါ်ပြည်သူလူပြလုံးနဲ့ဒီအင်အားစုအလုံးပေါ်လေးဘလို့များပါလေဒီမြန်မာနိုင်ငံမှာပညာရေးထုတ်တက်မှုရှိအောင်เนาะတကယ်ပေါ့လေအစင်တန်းမှီအောင်ဘလို့များပါလေအကြံပြုချင်ပါတယ်ဘလို့များပါလေပြောကြချင်ပါတယ်ခင်ဗျာအဲ့ဒါကျွန်တော်တို့ဒီကြီးထဲမှာအဓိကရှိနေတောင်းသားတွေအများစုအများစုကသူကတောင်းသားကိစ္စတွေတောင်းဆိုခုလက်ရှိပေါ့နော်ကျွန်တော်တို့ခုဆိုလို့ရှိရင်တင်တာသေးနေရတယ်ပြီးတော့ရှိတောင်းမာနိုင်ဆိုတောင်းသမကတောင်းသမကကိုပြန်လဲတော်ရရှိမှာဒီပတ်တွေ့စီစဉ်ထားတဲ့ဒေါက်တာချစ်ဆွေနဲ့ပညာရေးကဏ္ဍဆွေးနွေးခန်းကိုတော့နောက်ကြုံမှာပဲကျွန်တော်ပြန်ပြစေနောက်တော့မြန်မာပိုင်းစီစဉ်တွေကိုတင်ဆက်မှတ်သူကတော့ကျွန်တော်ညီညီဆိုးပဲဖြစ်ပါလေစောင့်မျှော်နားဆင်တော်မူကြပါခင်ဗျာဒီကထောက်လင်းခဲ့တဲ့မြန်မာပိုင်းစီစဉ်တွေဒီတောင်စုနဲ့အစီအစဉ်နဲ့အင်တာဗျူးတွေကိုတော့ internet website bcbgsydney.org နဲ့ youtube Burmese radio မှာလည်းတော်ရောက်ကြည့်ရှုနားဆင်နိုင်ကြအောင်ပါခင်ဗျာတော်ရရှိပေါင်းကြမ်းမှချမ်းသာပါစေဆူတောင်းရင်းနဲ့ဒီပတ်တော့ဒီမြနဲ့ပဲကျင်းတော်ကြပါခင်ဗျာကျေးဇူးတင်ပါတယ5 2000 FM broadcasting in over 40 different languages stand by for the next program broadcasting in Arabic